င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေတဲမှာတော့ကလေးကနေရန်ကုန်မန္တလေးဘက်ကိုသွားလို့ရတဲ့မဟာမြိုင်လမ်းမကြီးကိုပိတ်ထားလို့ကလေးမှာကုန်ပစ္စည်းရှားပါမှုတွေနဲ့ကြုံနေရပါတယ်စစ်ကောင်စီအားဘုံကျဲတိုက်ခိုက်လို့ထိခိုက်ပျက်စီးသွားတဲ့ခရီနီပြည်ဖရူဆိုမြို့နယ်ဖျားရှိခိုးကျောင်းပျက်စီးတပ်ပုံမှတ်တမ်းတွေကိုတော့ခရီနီမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ပါတယ်သတင်းလွှာတွေတဲမှာတော့တိုက်ပွဲမရှိဘဲအရာရီမြစ်ကန်ဗမော်မြို့နယ်တဲကကျေးရွာတွေကိုစစ်ကောင်စီကဘာလို့ဘုံကျဲတိုက်ခိုက်နေပါသလဲထိုင်းနိုင်ငံမှာယာယီခုံလုံးခွင့်ပေးထားတဲ့ခရီနီစစ်ဘေးရှောင်တွေဘာတွေကိုစိုးရိမ်နေကြသလဲဆိုတာနဲ့မိုးပြင်းနဲ့ရေမြို့နယ်တဲ KNU ကတပ်မဟာသစ်တိုးချဲ့မယ်ဆိုတဲ့သတင်းကို KNU ကဘလို့မျိုးတုံ့ပြန်ခဲ့ပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကလေးမြို့ကနေရန်ကုန်မန္တလေးဘက်ကိုဖြတ်တန်းသွားလာရတဲ့ကလေးရိပ်ဦးလမ်းမကြီးမဟာမြိုင်လမ်းပိတ်ထားတာနှစ်ပတ်ကျော်ကြာပြီဖြစ်တဲ့အတွက်ကလေးမြို့ပေါ်မှာအသားငါကုန်စင်းနှုံးတွေမြင့်တက်လာနေတယ်လို့ကလေးမြို့ဒေသခံတွေကပြောပါတယ်ကလေးရိပ်ဦးတန့်စင်မဟာမြိုင်လမ်းမကြီးပေါ်မှာပြီးခဲ့တဲ့ဩဂုတ်လ5ရက်နေ့လောက်စပြီးဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကြားစစ်ရေးတင်းမာနေတာကြောင့်မဟာမြိုင်လမ်းအသုံးပြုတာကိုခိတရရနာထားရတာဖြစ်ပြီးလက်ရှိအချိန်ထိကားဝင်ထွက်ပြုလို့မရသေးဘူးလို့ဆိုပါတယ်အဲ့ဒီလမ်းကြောင်းမပိတ်ခင်တုန်းကငကျင်းတပိတ်တာကို15,000ကျပ်နဲ့ဘေးဝယ်ရာကနေအခုမှ18,000ကျပ်ကျက်တပိတ်တာကိုလည်း12,000ကျပ်ကနေ16,000ကျပ်ကျဲဦးကလည်း1,000ဖို့လေးလုံးကနေအခုမှတော့နှလုံးပဲရရှိတော့တဲ့အချိန်နေအထိကုန်စင်းနှုံးနဲ့မြင့်တက်လာနေတာဖြစ်ပါတယ်စက်ကောင်စီရဲ့တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ထိခိုက်ပျက်စီးသွားတဲ့ကယားဂရီနီပြည်နယ်ဖရူဆိုမြို့နယ်ထီတော်ကူကျေးရွာကက်သလစ်ဘာသာဝင်တွေရဲ့ဖျားရှိခိုးကြောင့်ပျက်စီးတပ်ပုံမှတ်တမ်းတွေကိုတော့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ကဒီကနေ့ဩဂတ်လ16ရက်နေ့မှာထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဩဂတ်လ12ရက်နေ့ညနေ6:00ဝန်းကျင်အချိန်မှာထီတော်ကူကျေးရွာအနီးစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့ဂရီနီပူးပေါင်းတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားမှုအပြီးမှာစစ်တပ်ကတိုက်ပွဲနဲ့တက်ဆိုင်တာမျိုးမရှိတဲ့ရွာတွေကတနာချင်းမဲ့တော့ဖျားရှိခိုးကြောင့်ကိုတိုက်လေရင်တစည်းနဲ့ဘုံကျဲတက်ခိုက်ခဲ့တာဖြစ်ပါတယ်။လေရင်နဲ့ဘုံကျဲတက်ခိုက်မှုကြောင့်တနာချင်းမဲ့တော့ဖျားကြောင့်အပါဝင်မူကြောင်ကြောင့်နဲ့ဖုန်ကြီးနေအိမ်ဆရာတွေထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်။ဂရီနီပြည်နယ်ထဲမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုတွေကြောင့်ဘာသာရေးအဆောက်အုံပေါင်း40ပျက်စီးခဲ့ရတယ်လို့တိုးတက်သောဂရီနီပြည်သူ့အင်အားစု PKPF ရဲ့စီးရင်အရာသိရပါတယ်။ကရင်မြို့သားစီယုံခရင်ယူအုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်တပ်မဟာ3ထဲကိုပြီးခဲ့တဲ့4ရက်နေ့အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ကျောင်းသား2ဦးအပါအဝင်အရက်သားပြည်သူ6ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့ KNU ပို့ဟိုကဩဂုတ်လ18ရက်နေ့မှာထုတ်ပြန်ပါတယ်။ညောင်လေးပင်ခရိုင်ခြေဆိုင်စစ်ကောင်စီတပ်ရင်းဟာရှေကျင်မုံနဲ့ကြောက်ကြီးမြုံနယ်ထဲကိုပြီးခဲ့တဲ့ဩဂုတ်လ13ရက်ကနေ16ရက်နေ့ထိ4ရက်တာအတွင်းအရက်သားပြည်သူတွေအပေါ်ပြစ်မှတ်ထားတဲ့လက်နက်ကြီးအချက်ပေါင်း100နီးပါးပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ13ရက်နေ့ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်ကြောက်ကြီးမြုံနယ်ဘဲတောင်ကျေးရွာနေကျောင်းသူကျောင်းသားတွေဖြစ်တဲ့အသက်73နှစ်အရွယ်စောအက်ဂလူထူးနဲ့အသက်16နှစ်အရွယ်စောပိုလိုတီတေဆုံးခဲ့ရပြီးအသက်17နှစ်စောခွာစီနဲ့အသက်15နှစ်နော်ပြေပြေပြင်းထန်တန်ရာရရှိခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ဗမော်မြို့နယ်နဲ့ရွှေကူမြို့နယ်အဆက်ဗမော်မြို့နယ်တဲကအရာဝတီမြစ်ကမ်းဘေးတလျှောက်မှာရှိတဲ့ရွာတွေကိုစစ်ကောင်စီတပ်ကထိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲဒီကနေ့မနက်ပိုင်းမှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်အသေးစိတ်အခြေအနေကိုတော့ကချင်သတင်းဌာနကအမိုးအတင်ဆက်ထားပါရယ်
စစ်ကောင်စီတပ်ဟာဒီကနေ့ဩဂုတ်လ16ရက်နေ့မနက်4နာရီကျော်လောက်ကနေစပြီးတော့ရွှေကူနယ်နဲ့ဗမော်နယ်အဆက်ဗမော်နယ်တဲကမြလေရွာငပြောတော့ရွာနဲ့ကောင်းတုံရွာအနီးတစ်ဝိုက်တွေကိုဂျက်ဖိုက်တာ3စီးနဲ့ဘုံကျဲတိုက်ခိုက်သွားတယ်လို့မြလေကျေးရွာဒေတာကန်အမျိုးသားတူက KNG ကိုအခုလိုပြောပါတယ်အဲ၄နာရီခွဲကတခါတကြိမ်ကျဲတယ်၄နာရီခွဲမှာ၉ကြိမ်ကျဲတယ်တဲ့ရွာလေးကပထမ၄နာရီခွဲကျဲတော့ရွာလေးကမကျဲဘူးတဲ့အဲ့ဒီသူတို့တင်းတိုင်ကုန်ညလေတင်းကြိုင်အဲဒီအောက်တော့ပင်ကြိုင်အဲ့လိုမျိုးရွာထိပ်ပြီးရွာမီးတွေကိုကျဲတဲ့ရွာလေးကိုမကျဲဘူးတဲ့အခုတော့ခါတော့ကျဲရမ်းကျဲရမ်းကိုတိရဦးတော့သူတို့လည်းပြီးပြီစစ်ကောင်စီတပ်ရဲ့ Jet Fighter 3စီးဟာမနက်4နာရီကနေ5နာရီဝန်းကျင်လောက်ထိကို9ကြိမ်ထပ်မနေဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ဒေသခံတွေကြုံတင်တိမ်းရှောင်နေရတဲ့အတွက်လူထိခိုက်တာမရှိပေမဲ့အဆောက်အဦအိမ်မွေးတိရစ္ဆာန်တွေနဲ့အခြားထိခိုက်မှုတွေတော့ရှိနိုင်တယ်လို့ထွက်ပြေးတိမ်းရှောင်နေတဲ့ဒေသခံတွေကဆိုပါတယ်စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာမရှိပဲအခုလိုဘုံကျဲတိုက်ခိုက်တာနဲ့ပတ်သက်ပြီးတော့ရွှေကူ PDF နဲ့နှီးဆက်တဲ့တက်ကြွလှုပ်ရှားသူမျိုးသားတူကအခုလိုသုံးသပ်ပြောဆိုပါတယ်那个干部，哎，姑娘姑娘，我表姐嘛，做菜干的挺差的，我们那李老爷，你要来吃的，你要来那干部家的，你今晚今晚那是睡觉你的了，这就这么低看嘛，这就你们来就行了呗，没事没事，我可爱嘛带过去呢，人家今年都没带干的屁股啊。စစ်ကောင်စီတပ်ဟာစစ်တဲမောကိုစီထွက်မဲ့လမ်းကြောင်းကိုကျိုရှင်းတဲ့ပုံစံနဲ့လမ်းကြောင်းတစ်လျှောက်ကရွာတွေကိုဘုံကျဲတိုက်ခတ်ခဲ့တယ်လို့ဗမော်အမြောက်တပ်နဲ့အခြားစစ်တပ်ကုန်းတွေကနေလေမြလေကောင်းတုံဘက်တွေကိုလက်နက်ကြီးတွေနဲ့မနက်၈နာရီခွဲအထိလမ်းပစ်နေတာဖြစ်ပြီးတော့ကာကွယ်တပ်တွေဘက်ကတော့ထိခိုက်တာမရှိဘူးလို့ဗမော် PDF ကတာဝန်ရှိသူတူကအခုလိုပြောပါတယ်ညလေကောင်းတုံငပြောတော့နဲ့အနီးပတ်ဝန်းကျင်ကရွာတွေဟာလွန်ခဲ့တဲ့9ရက်လောက်ကလေးကတောတောင်နေထဲမှာထွက်ပြေးတိမ်းရှောင်နေကြတာဖြစ်တဲ့အတွက်ဒီကနေ့မနက်ဘုံကျဲမှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရသာထိခိုက်မှုရှိမရှိကိုတော့ KNG ကစုံစမ်းနေဆဲဖြစ်ပါတယ်ဩဂုလ16ရက်နေ့ရွှေကူကနေဗမော်ကိုဆန်တက်သွားတဲ့စစ်တင်မော9စီဟာဩဂုလ16ရက်နေ့ညပိုင်းဒုတိယမြစ်ချင်းမှာမြို့လပ PDF ဘက်ကတရခွန်မမတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်အထိနာပြီးတော့စင်ကန်းမှာပဲစိုက်ခတ်ခဲ့ရကနေဒီကနေ့မနက်ပိုင်းမှာစတင်ထွက်ခွာသွားတာဖြစ်ပါတယ်အလားတူမနေ့ကလည်းစစ်တင်မော်တွေစင်ကန်းမှာစိုက်ခတ်ထားစဉ်စင်ကန်းနဲ့ရှစ်မိုင်လောက်ဝေးတဲ့ဇင်းဘုံကျေးရွာတဲ့တင်မော်လုံခြုံရေးပေးဖို့တက်ဆွဲထားတဲ့စစ်ကြောင်းတိုက်ခိုက်ခံခဲ့ရတာကြောင့်အထင်နာပြီးတော့ကိုဦးထက်မနဲ့တေဆုံးခဲ့ပါတယ်စစ်ကောင်စီတပ်ဟာဒီရက်ပိုင်းရွှေကူနယ်နဲ့ဗမော်နယ်မြေချောင်းတချောက်မှာအထင်နာနေတာကြောင့်စစ်သည်မော်တွေဆက်ပြီးစံတက်နိုင်ဖို့အခုလိုလေချောင်းအသုံးပြုလာတာလည်းဖြစ်ပါတယ်ခင်ဗျာစစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုကိုခံရပြီးထိုင်းနိုင်ငံတဲကိုထွက်ပြေးခိုလုံလာတဲ့ဂရီနီစစ်ဘေးရှောင်တွေဟာနေရက်ကိုပြန်ပို့ခံရမှာစိုးရိမ်နေကြပါတယ်။ဘာကြောင့်ခုလိုမျိုးစိုးရိမ်နေတာလဲ။သူတို့အခြေအနေကဘယ်လိုရှိနေသလဲဆိုတာကိုတော့ကနရဝတီထိုင်းသတင်းဌာနကမော်လင်းမြာအစုစည်းထားပါတယ်။အဲ့ဒီစစ်ရှောင်တွေကိုထိုင်းအာဏာပိုင်တွေကယာယီခိုလုံခွေပေးထားတာဖြစ်ပြီးလက်ရှိအခြေချင်းကြားပြောဆိုနေကြတဲ့ကောလာဟာလာတဲ့တင်အရဘုံကျဲခံခဲ့ရတဲ့ဆစ်ရှောင်တွေကိုပြန်ပို့ခံရမှာစိုးရိမ်နေကြတယ်လို့ဆစ်ရှောင်မျိုးသမီးတူဖြစ်တဲ့ဒေါ်ဝီမေကပြောပါတယ်အခုဒီမှာရောက်ရှိတာသူတို့ပြောတယ်ကျမတို့နေရက်ကိုပြန်တက်ခိုင်းတော့မယ်ဒီမှာနေတာသူတို့လက်မခံဘူးပေါ့ကျမတို့ကမပြန်တော့ဘူးဒီမှာပဲနေတော့မယ်ဒီမှာနေရာစီစဉ်ထားပေးတယ်ဂရီနီစစ်ဘေးရှောင်စခန်းဟာထိုင်းနိုင်ငံကိုရောက်ရှိလာတာတလားကျော်ရှိပြီဖြစ်ပြီးလက်ရှိမှာထိုင်းအာဏာပိုင်တွေနေထိုင်ခွင့်ပေးထားတဲ့နေရာတွေမှာပဲမိုးကာတဲလေးတွေနဲ့နေထိုင်ကြရတာဖြစ်ပါတယ်။အရင်ကနေထိုင်ခဲ့တဲ့ဆက်ရှောက်စခန်းအနီးနားတစ်ဝိုက်ကိုစစ်ကောင်စီကလက်နက်ကြီးတွေလေယာဉ်ဘုံကျဲမှုတွေပြုလုပ်နေစေဖြစ်တာကြောင့်ဆက်ရှောက်တွေဟာနေရပြတ်ပို့ခံရမှာကိုစိုးရိမ်နေကြတယ်လို့အသက်30အရွယ်ဆက်ရှောက်အမျိုးသမီးတစ်ဦးကဆိုပါတယ်။ကိုယ့်အနေနဲ့ဆိုရတော့မပြတ်ချင်တော့ဘောနော်မပြတ်ချင်တော့ဘူးဆိုတာထက်အဲ UN ရတာဘာဖြစ်ဖြစ်မရတော့ဘူးဖြစ်နိုင်ငံခြားရောက်သွားနိုင်တယ်ဘာဖြစ်မရောက်နိုင်တယ်ဘာဖြစ်အဓိကကိုလိုချင်တာကအဲ့ဒီအဲလောက်ထိုးတဲ့နေရာကနေရောက်လဲကိုအဲမြန်မာချင်းဘောနော်ဒါပေမဲ့ပြရမယ်ဆိုတော့ကိုတော့မပြတ်ချင်တော့ဘောနော် Green News ဆက်ရှောက်တွေကိုလက်ရှိယာယီစခန်းကနေ
အပြင်ထွက်သွားခွင့်ကိုပိတ်ထားပြီးအစားအသောက်တွေကိုတော့အလူရှင်တွေကစုပေါင်းချက်ပြုတ်ကျွေးမွေးနေစေဖြစ်တယ်လို့သိရပါတယ်။အဲဒီဆက်ရှောက်တွေကိုနေရပြပို့ရင်းမပို့ရေးကိုထိုင်းအာဏာပိုင်တွေဘက်ကဘာမှပြောဆိုလာတာမရှိသေးဘူးလို့စခန်းအုပ်ချုပ်ရေးမှူးဥက္ကဋ္ဌဖြစ်တဲ့နော်မူတော့ကပြောပါတယ်။ဟုတ်ဒီထိုင်းအစိုးရဖက်မှာကြတော့သူတို့လည်းအတိအကျမပြောနိုင်သေးဘူးပေါ့နော်။အသူတို့ကအမှလည်းပြင်းနေနေဆိုတဲ့ဟာလည်းမပြောသေးဘူး။အကြောင်းလို့ကျွန်မတို့လည်းမမှန်တနိုင်သေးဘူးပေါ့နော်။လက်ရှိဒေါ်လကူဆက်ရှောက်စခန်းကနေထိုင်းနိုင်ငံတဲကိုခွန်လွန်လာတဲ့စစ်ဘေးရှောက်ဦးကြီးဟာကောက်ယူထားတဲ့စရင်အရ3,886 ဦးရှိနေတယ်လို့သိရပါဗျ။ကရင်မျိုးသားအစည်းအုံ KNU အနေနဲ့မုံပြင်းနဲ့ရေးမျိုးနဲ့အတွင်းမှာတပ်မှတစ်ခုဖွင့်လှစ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့လည်းမုံပြင်းနဲ့အတွင်းတပ်မှတိုးချဲ့ဖို့အစီအစဉ်အဖွဲ့အစည်းအတွင်းဆွေးနွေးတိုင်ပင်တာမရှိဘူးလို့ကရင်မျိုးသားအစည်းအုံ KNU ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ဘဒူစော့တော်နီကတန်လွင် time ကိုအတည်ပြုပြောဆိုပါတယ်။အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။ရဲချောင်ဖျားမှာ KNU ရဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာအသစ်တစ်ခုဖွဲ့စည်းမဲ့သတင်းလေးလူမှုကွန်ရက်ဆိုရှယ်မီဒီယာမှာပြန့်နှံ့လာခဲ့တဲ့အပေါ်ဘရိုစော့တော်နီကအခုလိုတုံ့ပြန်ပါတယ်တပ်မဟာရှေ့ဖွဲ့မယ်ဆိုတာလေကျွန်တော်တို့သိလည်းမသိဘူးကြားလည်းမကြားမိဘူးဒါပေမဲ့အပြင်ကနေပြောနေရတာအများကြီးပဲဒါတရားဝင်ထုတ်ပြန်တဲ့အချက်လက်အရာကြည့်ရမယ်ဆိုရင်ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဒီတိုက်ရင်29ကိုနော် KNLA တိုက်ရင်29ကနေထုတ်ပြန်သွားတာပဲဒီတိုက်ရင်29ကတော့ဒီတက်မှ၈မှာမဟုတ်ပဲဒါကတက်မှ၆အဖွဲ့ပဲလေတက်မှ၆တရားရှိတဲ့အဖွဲ့ပဲလေကျွန်တော်တို့မှာတက်မှ၆နဲ့မြေနောက်တက်မှ၄နဲ့မြေထိစတာပဲအဲ့ဒီအပေါ်မှာတော့ဟိုလစ်ဟန်နေတဲ့နေရာမှာသူတို့ဟိုလှုပ်ရှားတာတော့ရှိမှာပေါ့တကြောပြန်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်အာဏာရှင်စနစ်အမြင့်ပြတ်ချေမုံရေးတိုက်ပွဲမှာပါဝင်နေတဲ့ဝိုင်းရင်တိုင်းရင်သားတော်လှန်ရေးအဖွဲ့အစည်းဖြစ်တဲ့ KNU အနေနဲ့ရေးချောင်းဒေသမှာတက်မှ၈ဖွဲ့စည်းသွားမယ်ဆိုပြီးသတင်းတွေထွက်ပေါ်နေတာပါပြီးခဲ့တဲ့နှစ်လကျော်တုန်းကလည်းစစ်တပ်နဲ့နှီးဆက်တဲ့သတင်းဌာနတချို့မှာတော့ KNU ကရေးမြို့နယ်အတွင်းတပ်မားရှင်ဖွဲ့စည်းခဲ့ပြီးဌာနချုပ်ကတော့ရေးချောင်းဖျားမှာထားရှိမယ်ဆိုတဲ့သတင်းတွေဖော်ပြခဲ့ကြပါတယ်။ကရင်လူမျိုးနဲ့မွန်လူမျိုးအတွက်ဒီကနေ့ကာလမှာစစ်အာဏာရှင်စနစ်ရှိနေသည့်ဘယ်ဖွဲ့စည်းမှမကောင်းတာကြောင့်လက်တွဲပြီးစစ်အာဏာရှင်စနစ်ပြုတ်ကျအောင်လုပ်ရမှာဖြစ်ပြီးတစ်ဖွဲ့နဲ့တစ်ဖွဲ့နားလည်မှုလွဲမှားစေတာကိုတတ်နိုင်သလောက်ရှောင်ရမှာဖြစ်တယ်လို့ဘရိုစော့တော်နီကဆိုပါတယ်။တစ်ဖက်မှာလည်းအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေသဖြစ်တဲ့မော်လမြိုင်ရေးတဝဲဘိတ်အမှတ်၈ပြည်ထောင်စုလမ်းမကြီးမှာ KNL တန်ရင်း29တပ်ဖွဲ့ဝင်တွေအပါအဝင် PDF တပ်ဖွဲ့တို့ဇွန်လ18ရက်နေ့ကစပြီးနယ်မြေထိန်းချုပ်မှုတွေစတင်လှုပ်ရှားလာခဲ့တာပါ။တိုင်းသားရေးလိလာသုံးသက်သူတို့ကတော့တက်မဟာရှေ့ဖွဲ့စည်းမဲ့တဲ့ဟာစစ်တပ်ရဲ့သွေးထိုးလုံဆောင်မှုမွန်လေကရင်ကြားပြိပခဖြစ်စေခြင်းနဲ့ဤရွက်ချက်ဖြစ်ပြီးရေးဒေတာဟာမွန်လူမျိုးအများဆုံးနေထိုင်တဲ့အတွက် KNU အနေနဲ့စီမံအုပ်ချုပ်ရေးရန်ရာတိဆောက်ဖို့မဖြစ်နိုင်ဘူးလို့သုံးသက်ပါတယ် KNU တက်မဟာရှေ့ဖွဲ့စည်းတဲ့ဆိုတဲ့တဲ့ဟာအပြင်ဟာတဲ့စစ်တပ်နဲ့နှိစက်တဲ့တဲ့ဌာနတွေစစ်တပ်ကိုယ်တိုင်ငရဖျားတဲ့ဟာတွေရောပို့ပြီးတော့တွေ့ရတယ်ကျွန်တော်ထင်တော့ဒါစစ်တပ်ရဲ့တွေးထိုးလှုပ်ဆောင်မှုဒီမွန်နဲ့ကရင်ကြမှာပြိပခဖြစ်စေခြင်းနဲ့အာရေချက်လည်းပါတယ်ပေါ့နော်တမဟာရှေ့ကဘယ်မှာဖွဲ့စည်းမှာလဲပေါ့နော်တကယ်လို့ဒီမွန်မြိုင်နဲ့ဒဝေကြမှာဖွဲ့စည်းမယ်ဆိုရင်ကရင်ရွာ52ရွာရှိတယ်ဒီဘက်ခြမ်းမှာကရင်ကအလူနည်းစုဖြစ်နေတယ်စီမံအုပ်ချုပ်မှုရန်တရားတစ်ခုတည်ထောင်မယ်ဆိုရင်ဒေတာခံလူတို့ကိုအခြေခံရမယ်မွန်တွေကအများစုဖြစ်နေတယ်မွန်တွေအများစုဖြစ်နေတဲ့နေရာမှာကရင်ရဲ့စီမံအုပ်ချုပ်ရေးစနစ်ရန်ရောင်းလာပြီးတော့တိဆောက်မယ်ဆိုရင်ဒါမှဖြစ်နိုင်ဘူးဖြစ်နိုင်ချေရန်နေတယ်လို့ကျွန်တော်မြင်တယ်မွန်ပြည်နယ်တောင်ပိုင်းရေးချောင်းဖျားဒေတာဟာမွန်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီ NNSP ဘူဌာနချုပ်ရုံးဆိုင်ရာဒေတာလည်းဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။